ရန်ကုန်တက္ကသိုလ်စာအုပ်ပြပွဲနဲ့စာအုပ်ဈေးရောင်းပွဲဒုတိယနေ့အခြေအနေတွေကိုတော့နေရီကအခုလိုတင်ဆက်ပေးထားပါတယ်ရှင်။ရန်ကုန်တက္ကသိုလ်ရွာပြည့်အကျိုး96နှစ်ပြည့်အခြေအမှတ်စာအုပ်ပြပွဲနဲ့စာအုပ်ဈေးရောင်းပွဲကိုတက္ကသိုလ်ဝင်အတွင်းမှာနှစ်နေရာခွဲပြီးကျင်းပနေတာပါ။လမ်းညွှန်ဆိုင်ပုတ်လေးတွေကနဲတာရဲ့သေးတာရဲ့အကြောင်းမလို့လားတော့သိနေရဲ့မအားတော့ဘက်ကတော့နည်းနည်းလူပါတယ်ကလေးလေးတွေကတိတ်ပြောမသိကြဘူးလို့လည်းပြောတယ်ပေါ့နော်အဲ့တော့လိုင်းညွန်ဆိုင်ပုတ်လေးတွေကိုနည်းနည်းကြီးလေးနဲ့ထင်သာမြင်သာတဲ့နေရာလေးတွေမှာကပ်ပေးနိုင်နေဆိုရင်တော့ကလေးတွေလည်းသိမယ်လူကြီးတွေလည်းသိမယ်တချို့လာတဲ့ကလေးတွေရောလူကြီးတွေရောဒီဘက်မှာရှိမှန်းမသိဘူးအဲ့လိုမျိုးဖြစ်နေတယ်ဒီဘက်ကျတော့နည်းနည်းလေးဟိုကွယ်နေတဲ့ပုံစံမျိုးအပင်လေးနဲ့ကွယ်နေတဲ့ပုံစံမျိုးဖြစ်နေလို့တိပုတ်ဝင်ရှိတဲ့ဘက်ချမ်းမှာတော့စားဝယ်သူတွေပိုစီကားနေပြီးဝိဇ္ဇာဘက်အချမ်းကိုတော့တိတ်ပိတိကြဘူးလို့စားဟုတ်ဆိုင်တွေကပြောပါတယ်ပထမတော့အဲ့လိုဒီရန်ကုန်တက္ကသိုလ်ပထမဦးညွှန်လို့ပွဲစီလို့အများကြီးမျောလင်းနေတာပေါ့လူတွေအများကြီးလာမယ်ရောင်းလို့ပြောနေတာဒါပေမဲ့ဟိုကြုံညာပဲနေတာလားလူသိနေတယ်ထင်ပါတယ်အဲအကြောင်းလူအများကြီးလာရင်တော့ဒီဘက်လည်းရောက်လာမှာလीလူလည်းတိတ်တော့မလာဘူးထင်ပါတယ်ဘုမားရောင်းရတယ်ဆိုတော့သူတို့တစ်ဆိုင်နေအများကြီးရှိနေတာဟုတ်အဲ့တော့အဲ့ဟိုလူတွေဝင်ပြီးဒီဘက်ကတိတ်မသိကြဘူးအဲကြောင်ရောင်းဝယ်ပါတယ်သူတို့ကတော့အကောင်းဆုံးဖြစ်အောင်လုပ်တာပါသူဘလူးမှလည်းအပြပြောလို့တော့မရဘူးပေါ့နော်ဟိုဒါဝယ်သူတဲ့ကျွန်တော်တို့အပေါ်မှာပဲမူတည်တယ်ပေါ့ဟိုဝယ်သူတွေကလည်းပွဲတွေပန်းတာများပြီလေဟိုမှလည်းတပွဲလို့လည်းဒီမှာလည်းတပွဲလို့ဆိုတော့ဝယ်အားကျသွားတဲ့ပွဲလေးပါမှာပေါ့ကျွန်တော်တို့အဲ့လိုယူဆတယ်ဒီပွဲဟာရန်ကုန်တောက်တူထဲမှာပရမဆုံးကျင်းပတဲ့ပွဲဖြစ်ပြီးစာအုပ်ဆိုင်ပေါင်း200လောက်ကအရောင်းပေးနေတာပါဒီစာအုပ်ပြပွဲနဲ့စာအုပ်ဈေးရောင်းပွဲကိုအခုလ6ရက်နေ့ကနေ9ရက်နေ့အကြီးလေးရကြကျင်းပနေတာဖြစ်ပြီးရန်ကုန်တောက်တူစာကြည့်လိုက်မှာတော့တက္ကသိုလ်အချိန်မဲ့တစိ့ကောင်းတွေခင်းဆက်ဆက်ကထုတ်ဝေခဲ့တဲ့စာအုပ်တွေရှားပါလက်ရည်မှုတွေကိုလည်းပြသထားပါတယ်ကျမနေပါရှင့်